သူတော်ကောင်းတို့၏စကားနေသည်အနောက်ရက်မှထွက်ကောင်းထွက်ပေအံမြင့်မိုတောင်သည်ကိုင်းညွတ်ကောင်းကိုင်းညွတ်ပေအံတောင်ထိတ်၌ကြားသည်ပွင့်ကောင်းပွင့်ပေအံသူတော်ကောင်းတို့၏နှုတ်ထွက်စကားသည်ကတရံတစ်စမျှမဖောက်ပြန်ရာတခါတော့ကတောင်ဝိထီပြီမှာလေသမားတူရဲ့လေကွက်တနေရာမှာတကိုးတယောက်ရဲ့ဂရောင်းကြိုက်ထဲကနေအသပြာထောင်ထုပ်ပြုတ်ကျကြံခဲ့တယ်။မနေ့စောစောမိုးရင်းစမှာမြတ်စွာဘုရားနဲ့အရှင်အနန္ဒမထေရတို့ဟာအဲ့ဒီလဲစီကြွရောက်လာတဲ့အခါလေသမားလဲလေထဲဆင်းလာတာနဲ့ကြုံပြီးဘုရားရှင်နဲ့အရှင်အနန္ဒတို့ကိုရှစ်ခိုးကြော့တယ်။မြတ်စွာဘုရားဟာတကိုးရဲ့အသပြာထောင်ထုပ်ကြောင့်လေသမားဒုက္ခရောက်မှာကိုသိမြင်တော်မူတဲ့အတွက်အရှင်အနန္ဒာကိုမိတ်တော်မူလေ။ချက်သာအနန္ဒာရှိမှအစိတ်ရှိတဲ့မွေးရှိလေရဲ့တတိထားပါ။တပိတော်တွေ့မြင်ပါလေဗျာ။တကယ်ပင်ပြင်းထန်တဲ့အစိတ်ရှိတဲ့မွေဆိုပါပဲဗျာ။မြတ်စွာဘုရားဟာအဲ့ဒီလိုမိတ်ပြီးတာနဲ့အရှင်အနန္ဒာနဲ့အတူပြန်ကြွသွားတော်မူတော့တယ်။ဘယ်နဲ့။ငါလက်ထဲမှာမွေဆိုမရှိပါဘူး။တွားကြည့်ဦးမ။ဟာငွေတို့ကြီးပါလားဘယ်နဲ့ငွေစိုးရမှာလဲဟွန်းဖယားရှင်ရောအာနန္ဒာမထေကြီးရောသူတော်စင်တွေဆိုပြီးမဟုတ်တာတွေပြောသားပါလားဟဲ့ပွားတာပဲလောလောဆယ်ဒီငွေတို့ကိုကျင်းတူပြီးပွက်ထားရမယ်နေတော်မြင့်နေမှာတော့ပစ္စည်းပြောက်သူတွေနဲ့ရဲမဲ့တွေဟာတခိုးတို့ကိုချီရခံလိုက်ရာကအဲ့ဒီလေစီရောက်လာပြီးဒီနေရာမှာမြေတွေပွက်နေတယ်ခိုးရပါပစ္စည်းမြုပ်ထားတာလားမသိဘူးတူဖော်ကြတော့မြေရင်းကိုတူရဲ့ဖော်လိုက်တဲ့အခါဟောအသာပြာတို့ပါလားဒီလေသမားဟာအခိုးပဲကိုဖမ်းကြတော့ဒီလိုနဲ့ရဲမဲ့တွေဟာလေသမားကိုထောင်းထူပြီးဖမ်းစည်းခေါ်ဆောင်သွားတော့တယ်သူတော်ကောင်းတို့ရဲ့တွေဝိုက်သတိပေးတဲ့စကားကိုအမှန်စကားလို့မထင်မိတာကိုမျိုးရိုးလိုက်ချင်းအမိဘက်ကယုံနေသူသည်နှုတ်ထွက်စကားဆိုးတတ်၏အဖဘက်ကယုံနေသူသည်အပြုအမူဆိုးတတ်၏အမိဖနှစ်ပါးလုံးယုံနေသူသည်နှုတ်ထွက်စကားရောအမူအရာပါဆိုးတတ်၏မောင်သားရိုးတို့ရွာမှာတငါတဲ့ကိုသားတော်ဆိုတာရှိတယ်သူဟာငါဖမ်းပြီးလို့ပြန်လာတဲ့အခါရွာလေကရက်ဆိုင်မှာအရက်မူအောင်တောက်ပြီးဟေးကိုရှာလို့ရတဲ့ပတ်ဆံနဲ့ကိုတောက်တာဘယ်သူကယူဆိုင်မှာလဲတာရွန်းတို့ကဘယ်သူမှယူဆိုင်ရကောင်မဟုတ်ဘူးသွေးတို့လာမစမ်းနဲ့ကဲကွာကိုတာတို့ဟာအရက်ဆိုင်မှာပြဿနာရှာရံတွေဖြစ်ပြီးအိမ်ပြန်ရောက်တဲ့အခါမှာလဲမယားဖြစ်သူမတ်ပုနဲ့ရံပွဲဆက်နွဲပြန်တယ်ဟင်အလေးနတော်ကောင်ဒီတောက်ရည်တွေတောက်လာပြန်ပြီလားမตาကောင်သေးချင်းဆိုတရောင်းစားကောင်မနေကလာငါ့ကိုပါခင်ပြည်သူကကိုမူယာကြမ်းတမ်းပြီးအမိကနှုတ်အမူယာကြမ်းတမ်းလေတော့သူတို့ရဲ့သားပြည်သူအောင်တင်ဟာလဲစိုးမစိုးပေါ့ရွာထဲမှာဘဲကလေးနဲ့မှမတည့်ဘူးမနိုင်လူတယ်ကွာဟဲ့ကောင်အောင်တင်လူဘာမဝနဲ့ဝါတော့ဘာဖြစ်လဲကွာငါမတ်သားတွေမအေးနှမတွေကိုအမူယာရောနှုတ်အမူယာပါကြမ်းတမ်းလာတဲ့အောင်တင်ကိုတရွာလုံးကချင်ပြီးဝိုင်းကျင်ထားကြတယ်အလိုရှိသောအရာစစ်မြေပြင်၌ရဲရင်သူကိုအလိုရှိ၏တိုင်းမြန်ကိစ္စပေါ်သည့်အခါနှုတ်လုံသူကိုအလိုရှိ၏ခက်ခဲသောပြဿနာပေါ်သည့်အခါပညာရှိသူကိုအလိုရှိ၏တခါတပါး၌ဝိရိဟရိမင်းကြီးဟာအရှိမြေစကုံးရွာမှာအမိန့်တော်ထုတ်ပြန်ကြေညာစေတယ်အရှိမြေစကုံးရွာသူရွာသားအပေါင်းတို့လေဘုရင်မင်းကြီးအမိန့်တော်ရှိလိုက်ဒီမှာဆံလည်းမဟုတ်ရေလည်းမဟုတ်သမင်းဦးလည်းမဟုတ်ခုံလောက်လည်းမဟုတ်မီးလည်းမဟုတ်မိမလည်းမဟုတ်ကိုလမ်းမဟုတ်တဲ့လမ်းကနေရွှေနန်းတော်ကြီးပို့ဆောင်ဆက်တာစီရမြည်ပြက်ကွက်ပါကရာဇတန်အတပြားတထောင်တင့်စီအမိန်တော်ဟာကိုလိုကလည်းကြီးပါလားဟာဘယ်လိုလုံးကြမတော်ဒီပြဿနာကအကြီးကြီးကျုပ်တို့လည်းမရှိတတ်ဘူးမဟောတထာဒုခမိန်စီပဲပြည်ပြီးအကူကြီးတောင်းရမယ်ဗျအကူတို့မစိုးရင်ကြပါနဲ့
ဆံမဟုတ်လို့ဆိုတဲ့အတွက်ဇကွဲကိုယူပါ။ရေမဟုတ်ဆိုတဲ့အတွက်စီးနှင်းကိုယူပါ။ထမင်းအိုးမဟုတ်ဆိုတဲ့အတွက်ဘာမှအချက်ရသေးတဲ့ဥသစ်ကိုယူပါ။ခုံလောက်မဟုတ်ဆိုတဲ့အတွက်တစ်သားစိမ့်သုံးတုံးကိုသုံးပွင့်ဆိုင်ထားရှိပါ။မီးမဟုတ်ဆိုတဲ့အတွက်အချားမီးဘူကမကူးယူပဲပုတ်မီးပြုတ်လုပ်ပြီးထမဟုတ်ဆိုတဲ့အတွက်တရွက်ချောက်တွေမီးရှို့ပြီးထမင်းချင်ချက်ပါချက်ပြီးရင်ယောက်ျားမဟုတ်မိန်းမမဟုတ်ဆိုတဲ့အတွက်နပုံပန်နှုတ်ကိုရွက်စေပြီးလမ်းမဟုတ်တော့လမ်းဆိုတဲ့အတွက်အိမ်ကျူအိမ်ကြားမှသွားကရွှေနန်းတော်စီပို့စီတော့ဘောတထာချံပြူတဲ့အတိုင်းအတိအကျဆောင်ရွက်ကြရာမင်းကြီးကကြေနက်တော်မူပြီးချီးကျူးတော်မူတဲ့ရည်ချင်းပေါ်ချင်းလင်းမြန်စွာတွားရန်ရှိသည့်အခါ၌မြင်း၏ရည်ချင်းကိုတိနိုင်၏ဝင်းကိုတဲပိုးရန်ရှိသည့်အခါ၌နွား၏ရည်ချင်းကိုတိနိုင်၏နိုးညစ်သည့်အခါ၌နိုးစားနွားမ၏ရည်ချင်းကိုတိနိုင်၏စကားပြောဆိုရန်လိုအပ်သည့်ပွဲလန်းသဘင်၌ပညာရှိရည်ချင်းကိုတိနိုင်၏မောင်သားယိုးလူရွာမှာကိုဖြူလူဆိုရဲခတ်ကြွားကြွားလူတယောက်ရှိတယ်သူကိုကြည့်လိုက်ရင်စောင်းထူထူတုပ်ကိုဂျိုင်းချညှက်လျက်တွေ့ရလိမ့်ရှိတယ်ကျုပ်ကဒီလိုစာကြီးပေကြီးတွေမှဖတ်တဲ့သူဗျဒါကြောင့်လဲဒီရက်ကွက်မှာပညာရှိဖြစ်နေတာပေါ့ဗျာဟောဒီလိုစာအုပ်တုံးဖတ်လိုက်တာနဲ့လောကကြီးအကြောင်းတဝက်သိတာဗျဒါပေမဲ့တကယ်တမ်းမှာတော့ကိုဖြူလူဟာအဲ့ဒီစာအုပ်တွေကိုတကယ်မဖတ်ပါဘူးတကယ်ဖတ်တာကသူ့ရဲ့သားမောင်တွေဦးပဲဒီနေ့မှာတော့ရွာလဲလမ်းသက်ဖွင့်ပွဲကိုမြို့ကလူကြီးတွေလာရောက်ပြီးဖွင့်ပွဲအခမ်းအနားမှာမြို့ကလူကြီးတူကအဖွင့်မှားစကားပြောကကြေးရွာဘက်ကရွာသားတူကိုကျေးဇူးတင်စကားပြောဖို့အလှည့်ရောက်တော့ရွာသူရွာသားတွေကပညာရှိသူအဖြစ်သူ့ကိုအထင်ကြီးထားတဲ့ကိုဖြူလူရဲ့လက်ထဲမိုက်ခရိုဖုန်းထည့်ပေးလိုက်တယ်။ကိုဖြူလူဟာရွာမှာသာသူ့ကိုသူတက်တယ်လို့နက်တယ်လို့နဲ့လူစွာလှုပ်နေတာ။တကယ်တော့လူကြီးလူကောင်းတွေအရာရှိကြီးတွေရဲ့ရှေ့မှာတကယ်တဲ့စကားပြောရတော့မယ်ဆိုတော့ချီတုံလက်တုံဖြစ်နေခဲ့ပြီ။ခက်ခက်ပြီ။မပြောလို့လဲမဖြစ်တော့ဘူး။လက်ထဲမှာလေဒါကြီးရောက်လာတော့မှပြောရတော့မယ်အခုလိုကျုပ်တို့လမ်းရဲ့ရွာကိုခင်းပေးတာအဖေရွာရဲ့လမ်းပါအဖေကအဲမွားသွားလို့ရွာရဲ့လမ်းကိုခင်းပေးတာဘယ်သူကျေးဇူးတရားမှမသိအဖေဘယ်လိုကျေးဇူးတရားမှမသိဘူးလို့ပြောမှာဗျဟမ်မထူပါဘူးကွာမင်းပဲပြောပါတော့သားရဲ့ကိုဖြူလူဟာရှက်ရှက်နဲ့မိုက်ခရိုဖုန်းကိုသူ့သားရဲ့လက်ထဲထည့်ပြီးပြန်ထိုင်ချလိုက်ရတယ်ဒီတင်စာပေဗဟုသုတနဲ့ပြည့်စုံတဲ့မောင်ရွေဦးကရွာလန်းသည့်ဖြစ်မြောက်ရေးအတွက်ဝိုင်းဝန်းကူညီပံ့ပိုးချတဲ့ဌာနဆိုင်ရာလူကြီးတွေအလှရှင်တွေကိုကျေးဇူးတင်စကားပြောတာချောလို့လောင်ကိုလည်းကျွန်တော်တို့ကြေးရွာရဲ့ဖွံ့ဖြိုးရေးအတွက်ဆက်လက်ကူညီပံ့ပိုးပေးကြဖို့မေတ္တာရက်ခံပန်ကြားရင်ညီကုန်းချုပ်ပြရစီခင်ဗျာပညာတကယ်ရှိလီတော့ပွဲလေတင့်တာပေါ့လေစိုးကြိုးပေးခြင်းလူမိုက်သည်မိမိပြုလုပ်ထားသည့်မကောင်းမှုအကျိုးမပေးသမျှကာလပတ်လုံးမိမိလောက်ရကိုပြားရီကဲ့သို့ချိုသည်ကောင်းသည်ဟုမှတ်ထင်၏စားတဲ့တောက်တက်ဖို့လူတွေမိမိပြုထားသောမကောင်းမှုမှစိုးကြိုးပေးလာသည့်အခါမှာကဆင်းရဲဒုက္ခကြီးစွာရောက်ရတော်သည်အစားမတော်တလုတ်အသွားမတော်တလန်းတဲ့ဥဒါဘူးဟာအစိုးရစက်ယုံတယုံရဲ့စက်ယုံမူကြီးဖြစ်တယ်သူစက်ယုံကထုတ်တဲ့ကုန်ပစ္စည်းတွေကိုဈေးကွက်စီပို့တဲ့အခါဟေးငါရပြီမောင်ဖြူဟောက်ဟိုကုန်တက်တာလေးလုံးကိုဖယ်ထားပြီးအပြက်စီးခမ်းမိပြက်လိုက်ပြီးရင်ငါကားနောက်ခန်းနဲ့တွားထည့်ထားလိုက်ဆရာ
အဲ့ဒီတဲကပစ္စည်းတွေကအပြည့်အစုံမဟုတ်ဘူးလေဆရာအကောင်းတွေပါငါတဲနိုင်ရိုက်လိုက်ရငါခိုင်းရင်ခိုင်းတယ်လို့လို့ဟွန်းဒါကြောင့်မင်းတို့မကြီးပွားတာသိညနေဆက်ယုံကအလုတ်ဆင်းတော့ကုန်ပစ္စည်းအယောင်းဆိုင်စီသွားပြီးသူ့ဆက်ယုံကယူလာတဲ့ကုန်ပစ္စည်းတွေကိုလျှော့ဆင်းနဲ့ဖြတ်ပြီးတွင်းလိုက်တယ်အဲ့ဒီလိုနီးနဲ့ဥတာဘူးဟာကြီးပွားချမ်းသာလာလိုက်တာအိမ်တစ်လုံးပြီးတစ်လုံးဝယ်နိုင်လာသလိုကားတစ်စီးကနှစ်စီးဖြစ်လာတော့တယ်စီးဝါဆိုတာဒီလိုရှာတမ်းမဒီကမော်တယ်အောင်နေပြီအသက်လဲရမယ်အများပြည်သူပိုင်တဲ့ပစ္စည်းတွေကိုခိုးရောင်းပြီးကြီးပွားနေတဲ့ဥတာဘူးဟာသူ့လူရက်ကိုသူသဘောအကြာကြီးကြနေတော့တယ်မကြပါဘူးပုဂ္ဂလိကရောင်းဆိုင်တွေကိုစစ်စေးအဖွဲ့ကတတိယဝင်ရောက်စစ်စေးတော့တယ်ဒီပစ္စည်းတွေဟာအစိုးရဆက်ရုံတို့ပစ္စည်းတွေပဲဘယ်ကဝယ်တာလဲဟိုအရာရှိလို့လူကြီးတယောက်ကလာရောင်းလို့ဝယ်ထားလိုက်တာပါသူ့နာမည်တော့မသိပါဘူးကားနံပါတ်ပဲမှတ်မိပါတယ်ခမဒီလိုနဲ့ဥတာဘူးဟာလက်ထိတ်တန်းလန့်နဲ့အဖမ်းခံရပြီးသူ့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုပါသိမ်းယူခြင်းခံရတော့တယ်ဤမင်းဘာသာကိုဟာမှတ်လို့စားမိဝါမိပါတယ်ခုတော့အယိုးစုပါပေါ်လာသူရုပ်ဤစိတ်ရုပ်မှာတော့စိတ်သဘောထားရှိသူသည်သူတပါးဤနှမ်းစီမြလောက်တော့အပြစ်ကိုမြင်တတ်ဤဒါလေးမှတာတော့အပြစ်မရှိတဲ့ကောအုံးသည်မြလောက်တော့မိမိဤအပြစ်ကိုကမမြင်ကြီးသူ့အပြစ်ကြမမြင်ဟွန်းမောင်သာရိုးတို့ရွာမှာဥမောင်တို့ဆိုတဲ့လူတယောက်ရှိတယ်သူဟာအမဲလိုလိုသူတပားရဲ့အပြစ်ကိုပဲရှာကြံပြောတတ်သူဖြစ်တယ်။သူ့အပြစ်တော့သူဘယ်တော့မှမမြင်ဘူး။ဝေဝေရှောင်နေမှတစ်ခနဲ့ဆိုအပြစ်တင်လိုက်တာပဲ။အလကားဟာတွေအမိုက်ကိုအမိုက်ပုံးမှာစနေတကြမစွန့်ပြစ်ခွဲ။လမ်းပေးလမ်းပေါ်ဖြစ်တယ်လို့စွန့်ပြစ်ကြတယ်။ဒီလိုအကျင့်ဇရိုင်မျိုးနဲ့ကြီးဝါအောင်မယ်လန်ထိတ်ကအာယုံစွန်းလောင်းလူကြီးအလူငယ်မန်းတက်ရှိရောက်တော့ဟုတ်ကဲ့တန်ဃာတော်များအတွက်မိမိတို့ရဲ့လောအဒနာလေးများပါအောင်ပြူသွားကြပါအောင်ခမညာဟဲ့လူကိုတော်မိုးမိုက်ကိုခမညာရဲ့ဗဇနာကန့်ပြီးစွ့အောင်မနေနဲ့ခမညာတို့မို့ဒီလိုရက်ွက်မျိုးမှာအလူခံပြီးသွားလောင်းဖို့စိတ်ကူးတယ်ညံ့ညာပါဗျာဒီရက်ွက်ကဟာတွေကမရှိလို့မလူမလူလို့မရှိဖြစ်နေကြတဲ့တရာတအားချို့တဲ့နေသူတွေပြဘီအဲ့ဒီလူတွေကိုများဘယ်ဒီအကုန်ခံပြီးလော်နဲ့အုံနေရတယ်လို့ကြောက်ခဲရည်ညစ်သလိုဖြစ်နေမှာပေါ့တုံးပါဗျာဟုတ်ဟုတ်ပါတယ်ခင်ဗျာကျွန်တော်မျိုးကြီးတည်သိပါတယ်အဲ့ဖះเจ้าဒါကလောင်းကြီးဦးမောင်တို့ကတော့လှူမယ်ပေါ့အာလူတော့လူကြီးလားဗျာအကျွေးမပါလို့နောင်များမှလာပြီးလူတော့မယ်ဗျာဗျင်းကောင်းရောကွာသူများကြတော့ပြောပြီးသူလဲမလူအစိတ်အိုးထဲမှပြားရင်မျက်ွယ်တွင်ခုံကျေးစုကိုခြေဖြက်ကဲ့ရထပြီးစော်မိုးကလေကြွားဗျမျက်မှောက်တွင်မူချီမွန်မြှောက်ပင်သောစကားပြောကြားတတ်သောမိတ်ဆွေသည်စိတ်ကောင်းရှိတဲ့လူကြီးဗျအစိုးရမှပြားရည်နှစ်တူ၏မောင်သာရိုးတို့ရက်ွက်ကမောင်သာဖြိုးဆိုတဲ့လူဟာယောက်ျားတံမဲ့အတင်းပြောတတ်ပြီးသူအတင်းမပြောဘူးတဲ့သူရဲ့လို့မရှိဘူးအုံးလိုက်ဆိုတဲ့ကောင်ကအလကားပါဗျာကြော့ကြော့မော်မော်လေးဝေးပြီးထောင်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 းသာလှုပ်နေတာဘာမှလက်ကြောတင်းတဲ့ကောင်မဟုတ်ဘူးမိမထမိန်သာခိုးစားနေတဲ့ကောင်ဗျအဲအတင်းပြောเสียရမရှိလို့သူမိမရဲ့အတင်းပြောတတ်သူဗျကျုပ်မိမဟာအလကားမိမဗျပြင်းကလည်းပြင်းညအိပ်ရင်လည်းဟောက်တက်သည်တနေ့မနေ့မှာတော့မိတ်ဆွေတစုနဲ့လက်ဖက်ရည်ဆိုင်ထိုင်ဖြစ်တဲ့အခါ1500တန်ဖုံးကိစ္စပြောမိကြတယ်ဆိုရင်ပဲခမည်းတော်ရက်ွက်ကအုတ်ချုပ်ရေးမှုက
ပြောတော့ဖယားလက်ကကာယာဗျခမားတို့ဘာတိလူလဲလူကြားကောင်းအောင်ဖုံးကက်နဲ့မဲနိုင်ပြီးတယ်ဆိုပြီးသူ့အမျိုးတွေကိုပေါက်မဲတွေကြိုပေးထားပြီးသားဗျအဲ့ဒီချိန်မှာပဲလက်ွယ်အုတ်ချိုကြီးမှုဟာအဖက်ရည်ဆိုင်တဲ့ရုတ်တရက်ဝင်ရောက်လာရာသူကသူများတဲ့ဥအောင်ဥရဖားရနဲ့ခရီးဥကြူပြုတော်တယ်ဟာအုတ်ချိုကြီးမှုလာလာလာထိုင်ပါခမလက်ဖက်ရည်ရှယ်မာလိုက်မယ်နော်ဟေးဒီမှာရှယ်တစ်ခွက်ဟေးငါတို့အုတ်ချိုကြီးမှုကြီးအတွက်ကောင်းကောင်းလေးဖြော်ကွာခုပဲအုတ်ချိုကြီးမှုအကြောင်းဒီကမိတ်ဆွေတွေကိုပြောပြနေတာမနေ့ကဓမ္မယုံမှာအုတ်ချုပ်ရေးမှုကြီးကိုယ်တိုင်မိုက်နဲ့អော်ပြီးဖုံးစင်းကတ်တွေမဲနိုင်ပြီးတာအင်မတန်စနစ်ကြတဲ့အကြောင်းပေါ့ပြီးတော့အုတ်ချုပ်ရေးမှုကတရားမျှတတဲ့အကြောင်းဘယ်သူမှမျက်နှာမလိုက်တဲ့အကြောင်းခုပဲကျွန်တော်ပြောပြနေတာရက်ွက်အုတ်ချုပ်ရေးမှုကြီးကတော့ရှွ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 ှ
လို့ပေါ့ကိုသားဖြိုးလို့တရက်ွယ်လုံးကအမှန်ကိုမြင်တတ်ကြရင်သိကောင်းမှာပဲဗျာကိုသားဖြိုးဟာတော်တော်ကြောက်စရာကောင်းတဲ့လူပါလားအမှန်တိကျအလုတ်သမားအချောင်းကိုခိုင်းကြည့်မှသိဆွေမျိုးသားချင်းအချောင်းကိုဘေးတွေ့တော့ခါမှသိသွေးသားဆိုတာဒါပဲရှိတာပြောပြပါလားမိတ်ဆွေတို့ဤအချောင်းကိုစီးပွားပြတ်တော့အခါမှသိဝေဝေနေမှာချင်းကနေရာအောင်မယ်မယားအချောင်းကိုချွတ်ချုံကြစီးပွားမရှာနိုင်တော့အခါမှသိဘာမှမရေမရာနိုင်တော့ပါပေါင်းနေလဲအပိုပဲလစ်မယ်မောင်သားရိုးရိုးရဲ့မိတ်ဆွေမွေးပရိန်သမားကိုပြည့်အောင်ကိုမယားရကံကောင်းသူလို့လူများကချီးကျူးကြတယ်ကိုမြအောင်ရဲ့မိန်းမကရုပ်ကလေးကလည်းချောလင်းကူလည်းခရုစိုက်လိုက်တာကိုမြကိုမြနဲ့ဘာသာဖြားကကူမချဘူးအဲ့ဒီတုန်းကမွေးပရင်လုပ်ငန်းကလည်းတခစ်ဖြစ်နေချင်းဆိုတော့စီးပွားတသဘောမြအောင်ခမရလုပ်တဲ့ငွေကလတ်တွေလူကြိုက်များတယ်ဗျဆယ်စုံလောက်ထပ်လုပ်ပါဦးဟုတ်ကဲ့ကိုမြအောင်ကျမမာထားတဲ့အထည်တွေလုပ်ပေးဦးနော်ဖလားတွေပါထက်အပ်ချင်တာကိုမြတို့များကုန်းတွေဝိုင်းဝိုင်းလဲပြီးလက်ပြားငွေသီးနေတာပေါ့ကြိုက်တာတော့မိမရာသမြငွေမိမကိုအပ်တော့သူမြမတ်ကျူဆိုတာမျက်နာကိုချိုပြုံးလို့ပြားတက်ဆွဲမာတော့စိုးရတယ်ကိုမြအောင်ကိုလည်းလိုလေသေးမရှိပြုစုပေးတယ်ကိုမြဘာဟင်းစားခြင်းလဲဟင်ကျုပ်ကိုပြောလေကိုမြညောင်းနေရောပေါ့ကျူနှိပ်ပေးမယ်နော်ငါမယားဟာမယားဝတ္တရား၅ပါးတဲကြီးပုံတာပဲငါမယားရကံကောင်းတယ်လို့လူတွေပြောတာမမှားဘူးအဲနှစ်နှစ်လောက်လဲကြာရောရိုးရားဘက်ကအသင့်လုပ်ပြီးငွေတွေတွေလှိမ့်ဝင်လာတော့တယ်ကိုမြအောင်တို့ရဲ့ငွေတွေလုံငန်းပြက်ပါလေရောအထယ်တွေနေပြီးစီးပွားကျလာတဲ့အပြင်လိတ်ကောင်းယောဂါဖြစ်လို့အလုပ်စပွဲမှာမထိုင်နိုင်တော့ဘူးကိုမြောင်ရဲ့ဘဝချွတ်ချုံကြရပြီပေါ့အဲ့ဒီလိုလဲဖြစ်ရောသူ့မိမမတ်ကျူဟာမင်းသမီးကောင်းကနေဘလူးမကောင်းစွတ်တော့တယ်ဟင်မတားတေးချင်းစုလေကောင်းအချောင်းပြပြီတနေ့တနေ့အဲ့ရတဲ့ပဲလှဲနေရှိသမျှပစ္စည်းပေါင်းနှံရောင်းချလို့ကုန်ပြီတည်ရဲ့လားချူးတပြားမှမရှာနိုင်ရင်ရှင့်ဖေအိမ်စင်းတော့ဟိုက်အကျွင်းမထားတဲ့တော့အရာကျွေးမိကိုအကျွင်းမထားတဲ့ဆက်တရင်ကျွေးဆိုတာကြည်တယ်ရော့မိကိုအကျွင်းမထားတဲ့ရန်သူကိုအကျွင်းမထားတဲ့ဤအကျွင်းသုံးမျိုးသည်အဖန်တလဲလဲတိုးပွားတတ်၏စောင်းကုံတွေကူးမှမိဘအန္တရာယ်အတွက်စိုးရင်စရာကာလရောက်လာပြီမို့ဘောင်တန်ရုံးတို့ရက်ွက်လူကြီးတစုဟာရက်ွက်ထဲညာတိုင်းလော်နဲ့လိုက်အော်ရတော့တယ်ရက်ွက်သူရက်ွက်သားအပေါင်းတို့ခမညာပူပြင်းသောနှွေရာသည်ကြာရောက်လာပြီဖြစ်ပါ၍မိသတိပြုကြပါယံလိုက်လံနှိုးဆော်ပါれခမညာဖျားမိပူဇော်ခြင်းဖျောင်းတိုင်းမိအိမ်မိခွက်ထွန်းခြင်းတို့ကိုစနစ်တကျသတိပြုလှုံ့ဆော်ကြရန်နှင့်
မိကျွေးမိကျန်များကိုတေချာညှိမ့်တက်ပြီးမှအိတ်ကြပါရန်တတိပေးနှိုးစော်အပ်ပါれခမညာဘယ်လိုပဲတတိပေးပေးပေါ့ဆတဲ့သူကပေါ့ဆတာပါပဲမောင်သာရုံးလူရက်ခွက်ထဲကဖားလေးဆိုတဲ့လူဟာဓဏီမိုးထရန်ကအိမ်လေးမှာတယောက်ထဲနေပြီးညနေမှအလုတ်ကနေပြန်လာတတ်တယ်သူပြန်လာရင်လွဲစုပ်လေးထဲမှာအရက်ပလင်းလေးကပါလာမြင်အိမ်ပြန်ရောက်တာနဲ့ထင်းမီးဘိုးကိုမီးမွေးပြီးငချောက်တူအမဲချောက်တူကိုဖုတ်တတ်တယ်မွေးနေတာပဲအဲ့ဒီလိုမီးဖုတ်ပြီးရင်မိဘမိကိုတေချာမငိမ့်ပဲမိခင်အကျွင်းကြံတွေပေါ်ကိုပြာနဲ့ဖုံးထားလိုက်တယ်ပြီးရင်မချောက်ဖုတ်အမဲချောက်ဖုတ်တို့နဲ့မြည်ပြီးအရက်တော့ဂုတ်ဂလုတ်အတော်မူလာတော့ဖျောက်နိုင်မိကိုမှုန့်ပြီးချင်းတော်တော်မထောင်နိုင်တော့ပဲအလုတ်ကပင်မဲတာတစ်မျိုးအရက်မူးတာတစ်မျိုးလိုကြောင့်ကြမ်းပြင်ပေါ်ထိုးအိတ်လိုက်တယ်ဆိုရင်ပဲအသေးကောင်းလို့မလုတ်မရှက်အိတ်ပျော်သွားတော့လေနောက်ဖေးတကားလည်းမပိတ်မိတော့ညနေလာချိန်မှာထရန်ကလေးဝင်လာပြီးမီးဘူပေါ်ကပြာတွေလွင့်မီးတွေကရဲလာရကထထောက်ပြီးနောက်မှာတော့တအိမ်လုံးလောင်းယုံမကအိမ်နီးကျင်းတွေကိုပါကူးကုန်တော့တယ်မီးမီးမီးပြိုးလုံးကြအောင်မီးလောင်နေတယ်ဗျအဲ့ဒါမီးကျင်းမီးကျန်ထားလို့ပါပဲ